แกก็เทเลยเว้ยดาก็ดุติยะအကြိမ်တွေ့တာဗောဒုတိယအကြိမ်တွေ့တဲ့ဆိုတဲ့အခါမှာကျွန်တော်တို့ကပြောစရာရှိတဲ့အခါကျတော့ပြောစရာတွေလည်းဖြစ်လာဒါလဲဆိုတော့ MCN တည်င်းဌာနပေါ့အမျိုးသားပိုင် MCN တည်င်းဌာနဆိုပြီးတော့ဒီဗမာပြည်တွေကနေလွှင့်နေတဲ့တည်င်းဌာနတစ်ခုရှိတယ်တွေ့မိတယ်ဟုတ်တယ်နော်အဲ့မှာအမျိုးသားပိုင်ဆိုတာဘယ်အမျိုးသားတွေပိုင်တာလဲတော့မသိဘူးဟိုမှာစစ်ဘိုးတွေပဲပိုင်တာလားခရိုနီတွေပဲပိုင်တာလားဘသူတွေပိုင်တာလဲဒါတော့ကျွန်တော်မသိဘူးအမျိုးသားပိုင်တော့အမျိုးသားပိုင်ပေါ့အဲ့ဒီမှာကဒီဟိုဗမာပြည်ကွန်မြူနတီပါတီကနေလက်နက်
ခင်မဲ့လူတွေပေါ့ကျွန်တော်တို့ကအခုတရားခံလို့ပြောလို့ရှိရင်သမရာကြီးဦးထင်ကျော်ကလုပ်တယ်ဒါဒေါအောင်ဆန်းစုကြည်အစိုးရကလုပ်တယ်စစ်တပ်ကလုပ်တယ်ရခိုင်အစွန်းရောက်တရားလုပ်တယ်ပြောတာဒါပေမဲ့ဒေါအောင်ဆန်းစုကြည်အစိုးရခဏလေးပေါ့နော်ကိုထေလူတမိုင်းကြောင်လေးရှင်းပြတာပါရရပြောဒေါအောင်ဆန်းစုကြည်အစိုးရတက်လာတဲ့အချိန်မှာဒေါအောင်ဆန်းစုကြည်ကဂတိပေးထားတယ်အဲ့ဒါဘာလဲဆိုတော့အေယာဝတီမြစ်စုံစီမံကိန်းကိုပြည်သူလူထုကိုပွန့်ပွန့်လင်းလင်းချပြမယ်ဖျက်သိမ်းမယ်ဆိုပြီးလုပ်တာတယ်ဒေါအောင်ဆန်းစုကြည်အစိုးရကိုပြည်သူတွေကလည်းထောက်ခံတရုတ်ကိုလည်းအဲ့အချိန်မှာပြည်သူတွေကအသက်ကုန်ဘယ်လိုပြောမလဲဆိုတော့မကျင့်တဲ့စိတ်တွေမခံရင်စိတ်တွေဝင်နေအဲ့တော့ကျွန်တော်တို့ကတည်တည်ချာချာပြန်ပြီးတော့တွက်မယ်ဆိုလို့ရှိရင်ဒီရိုဟင်ဂျာအရေးမှာစစ်တပ်ကတရုတ်ကဗမာပြည်ကွန်မြူနစ်ပါတီကလက်နက်ချတွေရဲ့လက်နက်မချတဲ့လူတွေရဲ့ဒါတွေဟာစစ်တပ်နဲ့ပေါင်းပြီးတော့လုပ်တဲ့ကိစ္စဘာဖြစ်လို့လဲဆိုတော့ဗမာပြည်မှာရခိုင်အရေးကိုလူတွေစိတ်ဝင်စားရင်အေယာဝတီမြစ်စုံကိုသူတို့လုပ်လို့ရကောင်းရမယ်လို့လည်းသူတို့တွက်ကောင်းတွက်တကယ်လို့ရခိုင်မှာရိုဟင်ဂျာတွေပြေးသွားရင်လေတရုတ်ကသူ့အနိုင်ကြီးပဲအဲ့ဒီလိုတွက်တာဒါပေမဲ့ကျွန်တော်တို့ဗမာပြည်သူတွေကသတိတရားရှိတရုတ်လှုပ်ချင်တာလှုပ်တိုင်းကိုပါမသွားဘူးဗမာပြည်ကွန်မြူနစ်ပါတီကပြောဟိုတရုတ်လက်အောက်ခံဗမာပြည်ကွန်မြူနစ်ပါတီကလူတွေပြောတာပြောချင်တိုင်းပြောတာလည်းပါမသွားဘူးတရုတ်လော်ဘီတွေပြောတိုင်းပါမသွားဘူးပါမသွားဘူးဒါကဘယ်သတင်းဌာနဖြစ်လဲဆိုတော့ဒီ MCN သတင်းဌာနဖြစ်နေဟုတ်ပြီအဲ့ဒီ MCN သတင်းဌာနမှာသူတို့ကလူကောင်းတွေကိုလည်းမေးတယ်လူဆိုးတွေကိုလည်းမေးတယ်သတင်းဌာနပြပြီးတော့သူကလှုပ်တယ်ဗျဒါပေမဲ့အဲ့ဒီမှာဘာတွေပါလာလဲဆိုတော့လူမျိုးကြီးဝါဒလူဟာမျိုးပါလာဒါကိုထဲလူဦးနဲ့ကျွန်တော်လည်းပြောမယ့်ကိစ္စအဲ့ဒီကိစ္စသိအရေးကြီးတယ်အဲ့ဒါဘာလဲဆိုတော့ဆရာဦးကြီးမြင့်နဲ့ MCN သတင်းဌာနကသတင်းတင်ဆက်သူပေါ့အက်ဒီတာနဲ့စကားပြောတယ်ဆရာဦးကြီးမြင့်ပြောတဲ့ဟာတွေအကုန်လုံးကပုဂ္ဂိုလ်ရေမုံနီးတာလည်းပါရင်ပါမယ်ပုဂ္ဂိုလ်ရေအစွဲရှိတယ်လားလည်းပါရင်ပါမယ်အခြေခံဥပဒေကိုဗမာပြည်ထဲမှာလွတ်တော်တွေကဘလို့မှပြင်လို့မရဘူးလို့ဘာလို့သူပြောသွားတာမှန်တယ်ဒါသူ့မှာလည်းအမှန်နေပါတယ်သို့တော့သူကအဲ့မှာပြောလာတာဗာလဲဆိုတော့ဒီရိုဟင်ဂျာရေခင်းနေမဖြစ်ခင်မှာ1940နဲ့50ကြားထဲတွေမှာပေါ့ဗမာပြည်လွတ်လပ်ရေးမရခင်စကြာလွတ်လပ်ရေးရပြီးတဲ့စကြာမှာဒီရခိုင်ပြည်နယ်ဘက်မှာမူဂျာဟီတင်တို့ဘာလို့ဆိုတာတကယ်ရှိခဲ့အဲ့တော့ तू อ่ะရွာပေါင်း900ကိုမီးရှို့သွားတယ်တော့ तू อ่ะအတိအကျတွေပြောလာတယ်ဟုတ်ချင်လဲဟုတ်ပဲမဟုတ်ချင်လဲမဟုတ်ဘူးကျွန်တော်တော့မသိဘူးအဲ့တော့ကိုထဲလူအဲ့ကိစ္စနဲ့ပတ်သက်ပြီးဘာတွေသိကိုထဲလူအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘာတွေပြောချင်လဲကျွန်တော်တို့ပြည်သူလူထုနဲ့လူငယ်တွေကိုအမှန်တရားသိဖို့အတွက်ပြောပြဖို့လို့တမိုင်းဆိုတာကျွန်တော်တို့လိမ်လို့မရဘူးတမိုင်းဆိုတာလူတိုင်းသိတဲ့နည်းသို့တော့အခုအချိန်မှသိတဲ့လားပြဒနာတွေဖြည့်ရှင်းတဲ့အချိန်ကျမှတည်တယ်လား။တမိုင်းဆိုတာပြီးဖို့ကတော့အချိန်ကတော့စောင့်စရာမလိုဘူးပေါ့။ဒါပေမဲ့အဲ့ဒီသတင်းဌာနရဲ့တင်ဆက်မှုတွေကအချိန်ကြိုက်ဒီလားအဲ့ဒါမျိုးတစ်ချက်လောက်ဝေဖန်သုံးသပ်ပြပါ။ဆိုတော့ဆရာဦးတီမြင့်ဆိုတာကရှင်းနေဦးကြီးမြင့်လား။ဟုတ်ကဲ့ရှင်းနေဦးကြီးမြင့်ကဒီ MCN သတင်းဌာနမှာအင်တာဗျူးတာပေါ့။ကိုတက်လေးကိုကြည့်ပစ်လိုက်လားမကြည့်ပစ်လိုက်လားတော့မသိဘူး။ तू ပြောတာတွေကကောင်းပါတယ်။နော်ဒါကျွန်တော်အမှန်တိုင်းပြောတာပါဒါသူ့အခွင့်အရေးအရကိုထေလူကရိုဟင်ဂျာခေါ်တယ်ဆိုမဲ့သူတို့ကမခေါ်နိုင်ဘူးဟိုတခြားခေါ်လဲဒါကျွန်တော်တို့ကပြောစရာအကြောင်းမရှိဘူးဒါကိုဦးနောက်နယ်ပဲဆိုင်တာဟုတ်တယ်ဒါပေမဲ့အဲ့ဒီလိုမျိုးပေါ့ရွာ900ဖြတ်တယ်ဆိုတာတကယ်ဟုတ်လား
ဟုတ်ကဲ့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 
ပါကြောင့်ဖြစ်တာလဲဆိုစဉ်းစားဖို့လိုတယ်။သိဖို့လဲလိုတယ်။တမိုင်းမှာမသိဘူးထည့်ပြီးတော့
ဟိုပုံမလေးပြောမီးလောင်တဲ့ကိစ္စကြီးပဲမပြောနဲ့ပေါ့ဥမာအခုခဏလေးပေါ့ကိုထဲလင်းဦးပြောခြင်းနဲ့ဟာမီးလောင်သွားပြီအကိုဲထဲပြောသလိုဟိုရိုဟင်ဂျာတွေမီးရှို့သွားတယ်ရခိုင်တွေမီးရှို့ပြီးပြေးတယ်တော့မပြောနဲ့ပေါ့ကိုထဲလင်းဦးဆိုလို့ခြင်းတဲ့သဘောကမနေအဲ့တော့ဒီဗမာအင်ပါယာပေါ့ဗျာဗမာစစ်ဝါဒပေါ့ဒီဗမာစစ်ဝါဒကဂျပန်ကိုခေါ်မလာခင်ဂျပန်ဆိုတာကျွန်တော်တို့ဗမာလူမျိုးတွေထင်တာကဘူဂျောင်းဆန်သွားရောက်ခေါ်မရောက်လာတယ်ထင်တာအဲ့ဒီမတိုင်မီဆယ်နှစ်ကြာပဲဂျပန်တွေကမြန်မာနိုင်ငံမှာတာယုံနဲ့ဂျပန် culture နဲ့ဂျပန်စာပေနဲ့သင်ပေးနေပြီကျွန်တော်တို့မွတ်စလင်နဲ့မှာဆရာကြီးဥမ္မောင်ကိုကဖားလေးဆိုမနှက်ကဆုံးသွားတယ်သူဆိုရင်ဂျပန်မလာခင်ကတည်းကဂျပန်စာတက်နေပြီအဲ့တော့ဂျပန်လာတဲ့အချိန်မှာသူစကားပြန်လုပ်လို့ချက်ချင်းရတယ်ဂျပန်သားကခန့်ပေးတယ်ကျိုတင်ပြီးတော့ဆိုပလင်ရှိတယ်ငကိုတည်းကအဲ့တော့ဂျပန်ကိုသွားခေါ်တယ်ဝင်လာတယ်အဲ့လိုဝင်လာတဲ့အခါမှာဂျပန်တွေကဘယ်နေရာဘယ်နေရာဘယ်လိုလုပ်မယ်ဆိုတာ तू ကကျူတင်စီယုံရင်းရှိတယ်ကျွန်တော်လူပုဂ္ဂိုလ်တွေအခုခေတ်မှာလက်ရှိဗမာအစိုးရကရခိုင်တွေကလက်ပါစီမွေးတယ်ရိုဟင်ဂျာတွေကလက်ပါစီမွေးပြီးတော့ပြဿနာဖန်တီးထားတာရှိတယ်ဒါထင်ထင်ရှားရှားမြင်ရတယ်ဗျာအခုဆိုပို့ပြီးလက်သက်မြင်လာရပြီအဲ့ဒီခက်ကလည်းပဲရခိုင်တွေမှာလေးပေါ့အဓိကကိုထဲလူပြောတဲ့လက်ပါစီဆိုတော့ဥပမာအခု NLD တဲမှာလည်းဟို NLD ကရင်ပေါ့အဲ NLD ကချင်းပေါ့အဲ့လိုလက်ပါစီအဲ့အဲ့ဒီပုံစံကိုပြောချင်တာလားအဲ့ဒီဟာအပြင်သူတို့ရဲ့ကရင်ပြည်နယ်ထဲမှာလူမြုပ်ထားပြီးသားလူအပ်လို့ရှိရင် DGB နဲ့ KNU နဲ့ခွဲမယ်ဟုတ်ကဲ့ဒီဘက်မှာလည်းအဲ့လိုကအဲ့လိုမီးမွေးမဲ့ကောင်တွေကမြုပ်ထားပြီးသားဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဟာကဘယ်တော့မှမလုပ်ခဲ့လဲဆိုတော့ရခိုင်ကိုဘိုးတော်မောင်ဝိုင်းမသိခင်ကတည်းကရခိုင်မှာလူမွေးထားတယ်ချွေမြဆရာငယ်ဆိုတာချွေမြင်းတမသက်ကျောင်းကိုရေးခဲ့တာဝီရသူနဲ့အတူပဲဝီရသူပြောတဲ့စကားအလုံးကသူ့စကားလုံးချွေမင်းဓမ္မသက်ကျမ်းထဲကစကားလုံးနေကောက်ပြီးထားလိုက်တော့အခုလွတ်လိုက်ရတော့မယ်ဂျပန်ကိုခေါ်လာလို့ချီလွတ်လိုက်ရတော့မယ်ဒါဗမာပြည်သူတွေခံစားတာချွေစိန်လွတ်လိုက်ပြောပြောငွေစိန်ပြောပြောငါတို့ကတော့အင်္ဂလိပ်ကိုမောင်းထုတ်ပြီးတော့ဂျပန်ကငါတို့လွတ်လိုက်ပြေးမယ်လို့ခံစားတဲ့အချိန်မှာ BIA ကဝင်သွားပြီ BIA ရခိုင်စစ်ကြောင်းဝင်သွားတာဘိုရန်အောင်ဥဆောင်ပြီးဝင်သွားတယ်အဲ့ဒီမှာရှိတဲ့ရခိုင်ခေါင်းဆောင်ကိုစလဲတွေကအကယ်၍လွတ်လပ်ရခဲ့တော့ငါတို့ရခိုင်ပြည်နယ်ကိုဘယ်အခွင့်အရေးပေးမလဲလို့တောင်းဆိုတဲ့အတွက်အဲ့ဒီတော့ကအခုလိုမီဒီယာမကြဲဘူးလေဗျာသူတို့လေယောဝဲဆွေးနွေးမယ်ဆိုပြီးခေါ်လိုက်ပြီးအားမရှင်းပလိုက်တယ်ဆယ်ယောက်ရခိုင်ခေါင်းဆောင်ဆယ်ယောက်ကိုရှင်းပလိုက်ရဲဘော၃ချိန်ပြောင်း BIA ဗမာစစ်တပ်ကနေအေးပါ BIA ဟုတ်ကဲ့ရှင်းပလိုက်တယ်ရှင်းပလိုက်တော့ရခိုင်မကျင်းတတ်တော့ဘူးဗျာပောက်ကွဲတယ်ရခိုင်နေမကျင်းတတ်ပဲအုံအုံဖြစ်တဲ့အချိန်မှာကျိုးတင်စီစဉ်ပြီးသားဘုံကြီးဥစိန်သာဆိုတာဥဆောင်ပြီးတော့သူ group ကိုစီစဉ်ပြီးသားအဲကျိုးတင်စီစဉ်ပြီးသားအကွက်ရိုက်ပြီးတော့သူတို့ဗမာကိုလှည့်မသွားအောင်ရိုဟင်ဂျာနဲ့ရခိုင်ကိုဘုံဆိုတိုက်ပေးလိုက်1942ခုနှစ်လွတ်လပ်ရေးရရခိုင်တွေကနိုင်ငံခွဲတော့မယ်ဆိုပြီးတော့ဘာကြောင့်လဲဆိုတော့ရခိုင်ပါသွားတာဒီရန်တဘူစာချုပ်မှာပါသွားတာရခိုင်နဲ့ယူရီးယားနဲ့အခြေအနေဒီဗမာပြည်အောက်ကိုပါသွားရတာဟိုစင်ကဗမာမင်းနေရာသူတို့ဩဇာကြည့်လိုက်ယူရီးယားကိုတက်သိမ့်တယ်ဩဇာခံနိုင်ငံလုတ်တယ်မသိဘူးရကသက်ကိုတက်သိမ့်တယ်ဩဇာခံနိုင်ငံလုတ်တယ်ရခိုင်ကိုသိမ့်တယ်ဩဇာခံနိုင်ငံလုတ်တယ်တကယ်လို့မသိဘူးရကသက်တို့ရခိုင်တို့ယူရီးယားတို့ဆိုတာသူရဲ့တရားနိုင်ငံတွေအခဏလေးပေါ့ကိုထဲလူဒါအခုကိုထဲလူပြောတဲ့သမိုင်းကကျွန်တော်မသိဘူးကျွန်တော်မသိရင်ကျွန်တော်ဝန်ခံတယ်အဲ့တော့ကျွန်တော်မသိဘူးဆိုပေမဲ့ဒါမျိုးတွေကိုအခုရခိုင်သမိုင်းပညာရှင်လို့ပြောတဲ့ဒေါက်တာအေဂျန်ကိုသိနိုင်လားသိနိုင်တာလုံးဝသိနိုင်တာမဟုတ်တော့ကျွန်တော်တို့ကအလောင်းဘုရားအကြောင်းများခုနှစ်တန်းမှာကျွန်တော်တို့ကခုနှစ်တန်းမှာသိရတာအလောင်းမင်းတရားကြီးအကြောင်းစသိရတယ်ကုန်းပေါင်းမင်းဆက်အဲ့ဒီနောက်ပိုင်းမှာရန်တဘူစာချုပ်စာသိရတယ်လေဗျာရန်တဘူစာချုပ်တော့ဘာမှမသိဘူးအေဂျန်သိနိုင်တယ်ဆိုရင်ဒေါက်တာအေဂျန်ကဘာဖြစ်လို့ကျွန်တော်တို့အခုရှိနေတဲ့ကျွန်တော်တို့ရခိုင်တိုင်းရင်းသားတွေကိုဒီလိုအကြောင်းတွေကြတော့မပြောဘဲနဲ့ရိုဟင်ဂျာအကြောင်းကြီးပဲပြောတာလေအဲ့ဒီကိစ္စလေးကကျွန်တော်ကဒါပုံကိုကြီးပြောသလိုဖြစ်မှာဆိုလို့အခုစကားနဲ့ပုံကိုကြီးပြောတာမဟုတ်ကြားကျွန်တော်သမိုင်းပညာဖြစ်တဲ့သမိုင်းရသမိုင်းပညာရှိတဲ့ဆောင်းနော်ဟုတ်ကဲ့ကောင်းပြီစောစောကမွေးထားတယ်ဆိုတဲ့အုပ်စုထဲမှာစောစောကမွေးထားသောအုပ်စုထဲမှာဒေါက်တာအေးချမ်းရဲ့အဖေတို့ပါတယ်ဒါတော့ဒေါက်တာအေးချမ်းရဲ့အားသူအမျိုးအစဉ်ဆက်ကပြောလို့ရှိရင်ဗမာပြည်ကိုကိုကျိုးပြုမဲ့ဆရာနာရှင်ကိုကိုကျိုးပြုမဲ့မိသားစုတွေထဲမှာပါတယ်လို့ဟုတ်ပါတော့သူတို့ကိုကြီးကိုတာအကျိုးစီးပွားပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟိုတာအေးချမ်းရဲ့အဖေကိုတိုင်ကရိုဟင်ဂျာမချိဘူးပြောလိုက်ခဏကြာရိုဟင်ဂျာနဲ့ပေါင်းပြီးတော့ဟိုရွေးကောက်ပွဲအဝင်ခံလိုက်သူတို့ရဲ့အမတ်နေရာရရှိရေးအတွက်ဟုတ်ပါပြီဒါဆိုတော့
ဒါဆိုရင်ရပြီအခုဆက်ပါတော့ရန်နဘိုစာချုပ်ကနေပြီတော့ကောင်းပြီအဲ့တော့ရန်နဘိုစာချုပ်မှာရခိုင်ပါသွားတယ်တလင်းလိုက်ပါသွားတယ်ဒါပေမဲ့ရခိုင်ဒီတီးကြနိုင်ငံဖြစ်ခဲ့တယ်အဲ့ဖြစ်တာတွေကိုဗမာကဝင်သိမ်းတဲ့1900အားစကြောမှာဝင်သိမ်းတယ်ဝင်သိမ်းပြီးတော့နှစ်ပေါင်း20လောက်ကြာတဲ့အချိန်မှာအင်္ဂလိပ်ကပြန်သိမ်းလိုက်တယ်အင်္ဂလိပ်ဘာနဲ့သိမ်းလဲရန်နဘိုစာချုပ်နဲ့သ
bian au chou de di ba ga bian dai de ai lo be tu ro do kasin kala ya phit ni de a chei ma english ga win tai ya da english ga set ta kaung ma a myai hwa pi ga de tri pi ga de so ro chano so lo da ga le ba se ga mwe tha ma be ta chou de da a so ya ti ya bian tu ma in a chi de power chi de kaung mi ai di a ye khe ma ba du de a myai ti twa da le yakai ywa nga yakai ยัวงาเนี่ยปาตัวได้เราเจอเราอดีตจะไม่ดีบุลักษณะไหนเนี่ยอาชีพอ่อไอ้นี่มายะไคบีโหจี้ไล่หูเหมี่ยวป้ายก็นี่ไปอกโกซิ้นไล่เหมี่ยวป้ายมามุสลิมยาเด้ดาใบแม้บุดีรามองเนาะมาเล็กชิชิเนี่ยจะ 90 ရောက်ပြီဘက်မှာမွတ်စလင်ကလေးဆယ်ရာခိုင်နှုန်းလောက်ရှိတယ်။ရခိုင်များတယ်။ရခိုင်ဗုဒ္ဓဘာသာများတယ်။မြေပုံဘက်မှာမွတ်စလင်လေးဆယ်ရာခိုင်နှုန်းလောက်ရှိတယ်။ရခိုင်ဗုဒ္ဓဘာသာများတယ်။ဘူဒီတော်မောင်တော်ဘက်မှာကျတော့မွတ်စလင်က60ရာခိုင်နှုန်းရှိတယ်။ရခိုင်40ရာခိုင်နှုန်းရှိတယ်။အဲ့လိုတိုက်ဖြစ်ကြတဲ့အချိန်မှာကျောက်ဖြူကအပေါ်ပိုင်းကိုမွတ်စလင်နဲ့ရအရက်ကမွတ်စလင်ယွာကြီ
ော်မှာလူဦးရေများတဲ့နေရာမှာသွားပြီးတော့မွတ်စလင်ညစ်ပေါင်းရတယ်။အဲ့လိုပဲစောစောကရခိုင်ရွာတွေပါသွားတယ်ဆိုတော့မြောက်ပိုင်းကရခိုင်လူဦးရေနည်းတဲ့ရခိုင်နှုန်းနည်းတဲ့လူတွေကဒီအောက်ကိုဆင်းပြေးလာတယ်။အဲ့တော့အခုအချိန်တွေမှာကျတော့စစ်တွေတို့ကြောက်ပြူတို့ကရခိုင်ကအနည်းဆုံး80ရခိုင်နှုန်းဖြစ်သွားတယ်။အနည်းဆုံးတော့ကြောက်ပြူစရင်ရခိုင်က90ရခိုင်နှုန်းဖြစ်သွားတယ်။အပေါ်ဘက်ကရခိုင်ရွာတွေကအောက်ကိုဆင်းပြေးလာတယ်။တချို့လဲဘင်္ဂလားဒေ့ရွာတွေပြောင်းသွားတယ်။နီးစပ်ရပါတော့။ဆိုတော့အဲ့ဒီခါကျတော့ရခိုင်ရွာလည်းပဲ4-500ပါသွားတယ်လို့မျိုးတစ်ဖက်ကအပေါ်ကမွတ်စလင်ရွာလည်းပဲအောက်ကမွတ်စလင်ရွာလည်းပဲ4-500ပါသွားတယ်။ဟိုဘက်ဒီဘက်ချက်ဖာဖြစ်သွားတဲ့သဘော။ဒါကြောင့်ဘူးသီးတော်မောင်တော်မှာလူကြီးဒင်းစ်ဖြစ်သွားပြီးတော့မွတ်စလင်90ရာခိုင်နှုန်းဖြစ်သွားတာ။အဲ့ဒီမွတ်စလင်90ရာခိုင်နှုန်းကစစ်တကောင်ကလာတာမဟုတ်ဘူး။အားကြောင့်လဲဆိုဦးနုခက်မှာဦးနုကပြောတယ်ကျွန်တော်ပြန်ဖြည့်ချင်းပေးပါမယ်လို့ပြောခဲ့တယ်ပြီးတော့မှတချို့သောမွတ်စလင်တွေကိုမြေပုံတို့ပါတို့ပြန်ခေါ်ခဲ့အင်ဂျီ40ပဲခေါ်ခဲ့တယ်အင်ဂျီ40ပဲเนาะတကယ်ပြစ်သွားတာအင်ဂျီ10နဲ့ချီပြီးတော့အာ process နဲ့ခေါ်မယ်ပေါ့ဗျာဒီတစ်သုပ်40နောက်တစ်သုပ်40အဲ့လိုခေါ်တာအဲ့40ခေါ်ပြီးရက်နေအားရပြီးတော့မှဒီလူတွေနိုင်ငံသားဟုတ်မဟုတ်စီဆက်မယ်ဆိုပြီးတော့1950မှာပမာပြည်ရဲ့ပထမဦးဆုံးမှတ်ပုံတွေကိုမယူခဲ့ဘူးသီရမောင်တော်ကဆက်လုပ်တာရန်ကုန်သားတွေပဲခူးသားတွေခမားတို့အဖေတို့မှတ်ပုံတွေမရှိဘူးအဲ့ကတော့ပထမဦးဆုံးနိုင်ငံသားဟုတ်မဟုတ်စစ်စစ်ဖို့အတွက်ဘူးသီရမောင်တော်ကဆက်လုပ်တာမင်းတို့နိုင်ငံသားဟုတ်ပါတယ်လို့အဲ့မှာပထမဦးဆုံးပမာပြည်ရဲ့ပထမဦးဆုံးမှတ်ပုံတွေကိုဒီလူရတာဆိုတော့ကျွန်တော်တို့ကသမိုင်းကိုပြောတဲ့အခါမှာဒီသမိုင်းရင်းမြစ်ဘာကြောင့်ဖြစ်ခဲ့သလဲဒီနှစ်ပေါင်းထောင်နဲ့ချီပြီးတော့နှစ်ပေါင်းထောင်နဲ့ချီပြီးတော့ဒီရိုဟင်ဂျာရဲ့ရခိုင်ကမသက်ပြတ်ပဲနဲ့သူတို့မင်းသူတို့ချင်းနဲ့သူတို့အုပ်ချုပ်ပြီးတော့ရခိုင်ပြည်တိုးတက်နေခဲ့တယ်ဗျာလက်နဲ့အင်အားမများလို့မမကြီးမှခံလိုက်ရပြီမဲ့ရခိုင်နိုင်ငံကြီးဆိုတာသူတို့တာယာဝါပြောစွာချိခဲ့သူတို့ရမွတ်စလင်နဲ့ဟိုရခိုင်နဲ့တပ်ဖြတ်နေကြရင်အဲ့တိုက်ပြီးတိုးတက်မလားသမိုင်းမှာလည်းမရှိဘူးတခါမှမတွေ့ဘူးစက်ဖြတ်နေတဲ့သမိုင်းကျွန်တော်မတွေ့ဘူးဒါဒေါက်တာအေးချမ်းတို့သိပါတယ်ကျွန်တော်ကအများကြီးဟိုဟုတ်ကျွန်တော်ဒေါက်တာအေးချမ်းဟောဒါကြိုပြောရတာဒေါက်တာအေးချမ်းကိုကျွန်တော်ပုဂ္ဂိုလ်ရေးရပြောတာမဟုတ်သမိုင်းပုဂ္ဂိုလ်ရေးပြောတာမဟုတ်သမိုင်းကိုအမှန်တိုင်းဖော်ပါသမိုင်းပညာရှင်ပြောရင်သမိုင်းကိုအမှန်တိုင်းဖော်ရမယ်ဒါကျွန်တော်အမှန်တိုင်းသမိုင်းမှာသမိုင်းမှာ contemporary ပေါ့နော်ခက်ပြိုင်သမိုင်းဆိုတာရှိတယ်ဒီသမိုင်းတည်တာဖြစ်တာယုတ်တိဖြစ်တန်သလားဒီဟာနဲ့စင်တူညွတ်မဘယ်မှာဖြစ်သလဲဆိုတော့ကြည့်ရင်ဒါသမိုင်းကအဖြစ်ပေါ်လာတယ်အဲ့ဒီတော့ကဖြစ်တာမှလည်းပဲရ
ยะไข่นี่บักก็ซ้อๆเล็ดตัดมวยซามวยซายะไข่นี่บักก็ญี่ปุ่นရှိတယ်ญี่ปุ่นဝင်လာပြီဖြစ်တာญี่ปุ่นဒီအဲ့ဒီအချိန်မှာအုတ်ချုပ်သူဖြစ်တယ်အုတ်ချုပ်သူเนี่ยยะไข่เนี่ยပေါင်းထားတယ်ဂျပန်မှာလက်နက်ပါတယ်လက်နက်လက်ရှိတယ်အုတ်ချုပ်သူလည်းဖြစ်တယ်အုတ်ချုပ်သူရဲ့မွေးစားခံยะไข่အုတ်စုလည်းဖြစ်တယ်ဆိုရင်ဒီလူနှစ်စုပြစ်လာမှာဘယ်သူကပို့စီမလဲခင်ဗျစဉ်းစားလို့ရပြီ ยะไข่โบดีมะล่ะมุสลิมโบดีมะล่ะเค้ามาสิ้นซาลงยาบิดังแม้ดาหาตะไมดาสมัยตะคู่ဖြစ်ခဲ့တယ်ဒါကိုအများအားပြန်လှန်ပြီးတော့လူမျိုးနှမျိုးအမုန်းတိုက်ပေးခြင်းသို့မဟုတ်ရွေချက်နဲ့မုန်းအောင်ဖန်တီးပေးခြင်းဆိုတာကစိတ်ထားမြင့်မြတ်တဲ့လူတွေလုပ်တဲ့အလုပ်မဟုတ်ဘူးအဲ့လိုပြောခြင်းဆိုရင်ဒါအဟုတ်ကိုထဲလူကဒါကျွန်တော်ဟိုဘက်ဒီဘက်လိုက်ပြီးတော့ပြောတာမဟုတ်ပါဘူးဒါကာယကံရှင်လည်
တကယ်လို့အဲ့လိုရည်ရည်ချက်ကြည့်ခဲ့သွားတာကျွန်တော်ပြောတာရည်ရည်ချက်ကြည့်ခဲ့ဟုတ်ကဲ့ဟုတ်ကဲ့ဟောတမိုင်းဆိုတာမှာတမိုင်းကိုအဲ့လိုပေါ်ပြီးရန်တိုက်ကြမယ်ဆိုရင်ဟုတ်ကဲ့ကြင်ရွာတွေကိုရွာလိုက်မိတိုက်ပစ်လိုက်တာဒီနေ့ဘာလို့မပြောနေတာလဲကျွန်တော်တို့ဗမာတွေကဟန်သာဝရီကိုတိမ့်တော့မွန်တွေကိုဂျီနိုဆိုက်လုပ်ပစ်လိုက်တာဒါတမိုင်းမှာအထင်ရှားရှိတယ်အတိအကျလည်းရှိတယ်ကမ္ဘာမှတ်တမ်းလည်းရှိတယ်အော်အဲ့ဒါတော့ခင်ဗျားပြောလို့မရဘူးသူတို့ကပြောဖို့မရှိတော့ဘူးလေမဟုတ်သူတို့ကဥပမာပကန်းမှာနေရာတရားပဋိမင်းရှိတယ်တရုတ်လာတယ်လားနေရာတရားပဋိမင်းကငါမိမနဲ့တမိပါနေမင်းယူလိုက်ပေါ့သူကတော့ပစိုးမပါဘဲနဲ့ထွက်ပြေးတာပေါ့ဒါမျိုးတမိုင်းကြတော့လည်းမတင်ရတော့ဘူးလေဒါတွေကတော့ဒါတော့သူစစ်နိုင်တဲ့ကောင်တော့လုံးမှာပဲပေါ့နော်ဟိုအင်အားကြီးတော့တနက်ရှိရင်မင်းငါပြောတာပြောပေါ့ဒါအတိုင်းပြီမှဖြစ်နေတာကျွန်တော်နားလဲပါတယ်အဲ့တော့ကျွန်တော်တို့ပါဘာဖြစ်လဲဆိုတော့ Nietzsche ရဲ့ theory ရပါဗျာသမိုင်းဆိုတာနိုင်သူရေးတယ်ဟုတ်ကဲ့အဲ့ဒါမဟုတ်ဘူးဗျာသမိုင်းကို just ကရေးရပါဥမာအခုကျွန်တော်တို့88မှာဖြစ်ခဲ့တယ် 97 မှာဖြစ်ခဲ့တယ်ဒီသမိုင်းတွေကိုကျွန်တော်တို့လူလူကြားထဲမှာပြောပြီးတော့မုန်းနေမဲ့အစားတရားသူကြီးတွေတကက်ဗိမျှတဲ့ဥပဒေအကျိုးဆောင်တွေကဒီသမိုင်းကိုလှမ်းပြီးတော့လိုအပ်တယ်လို့အရေးယူပါလူလူကြတဲ့မှာအမုန်းတိုက်ဖို့မဟုတ်ဘူးတမိုင်းပြန်လှန်တယ်ဆိုတာဒီလိုအပ်တယ်လို့အရေးယူပါတရားမျှတမှုအတွက်ပေါ့တရားမျှတမှုတရားမျှတမှုနဲ့တမိုင်းတွေကဆိုင်တာဟုတ်ကဲ့ဟုတ်တယ်အခုကတော့ဟိုလူမျိုးနှမျိုးသိမြတ်မဲ့ကြရင်မဟုတ်ဘူးကွာမင်းကအဲဒီလိုလိုရှိခဲ့တယ်မသိမြတ်ခြင်းနဲ့ရွယ်ချက်ပါတယ်ဆိုရင်တော့ဒါစိတ်ပိုက်ဆိုင်ရာချွင်းချက်ရှိတယ်ပါမသိမြတ်စိတ်ခြင်းနဲ့ရွယ်ချက်နားလဲတယ်အဓိကကတော့ဘယ်လိုပြောမလဲဆိုတော့ဒီ MCN သတင်းဌာနကိုတန်တရားရှိဖို့ကောင်းတယ်ဒါပုံပွင့်လင်းလင်းပြောတာဗာရီရွယ်ရက်နဲ့သူတို့ကသတင်းလုံနေလေဒါမျိုးကလည်းရှိသေးတာဟုတ်ဒါဗမာပြည်မှာရိုးရိုးသားသားဆိုတာဘာမှမြင်လို့မရဘူးဘလောက်ပဲမှန်တယ်ပြောပြောကျွန်တော်တို့စိတ်ထဲမှာ25ရာခိုင်နှုန်းကတန်တရားရှိတယ်လို့ဖြစ်နေတယ်ဗမာပြည်မှာတော်လန်ရေးသမားမှန်ရင်တော့တန်တရားထားရမယ်ဗျတော်လန်ရေးသမားမှာတန်တရားမရှိတော့ဘူးသေးတတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အများဆုံးနာမည်ကိုတက်မယ်လူကိုတက်မယ်တန်တရားဆိုတာလည်းမကောင်းသောတန်တရားမဟုတ်ဘူးစောင့်ကြည့်တာသူတို့ဘယ်ရှင်းလန်းလမ်းမလဲဟုတ်ကဲ့ငါတော့ချစ်ရမယ်လေဟုတ်ကဲ့ဟုတ်ကဲ့တန်တရားဆိုတာသူများကိုဆွဆွဲတင်တော့မဟုတ်ဘူးဒါပေမဲ့အချိန်အနေပေါ့ဒီလိုကာလမှာဒါတော်တော်လေးတည်ငြိမ်သွားပြီ2012ခုနှစ်မှာလည်းအဲ့ဒါကိုလမ်းတာနောက်တစ်ခုကမင်းအွန်လိုင်းကိုတိုင်ကလည်းဗာပြောခဲ့လဲဆိုတော့ကျွန်တော်တို့ကဟို1942ခုနှစ်ကမပြည့်ပြတ်သေးတဲ့အလုပ်ကိုဆက်လုပ်နေတာလို့ပြောခဲ့တယ်တရားဝင်ကျွန်တော်တို့မှမှတ်တမ်းရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ဆိုလိုတာကဗျာသူတို့ကဟိုတိုင်းပြည်တစ်ခုကိုဒုက္ခပေးခြင်းတော့ဒါဟိုကိုလိုနီခက်ကပေးခဲ့တဲ့အမွေဆိုးဒါဗြိတိချပေးခဲ့တဲ့အမွေဆိုးအမွေဆိုးနေတယ်ဆိုရင်2,800မှာဆိုးနေကြောင်းလဲသိတယ်ဆိုရင်2,800အတွင်းဘာလို့ကောင်းအောင်မပြင်ခဲ့တာမသိလို့မပြင်မိတာထားလိုက်လေမသိလို့နမောနမက်ဖြစ်လို့မပြင်မိဘူးအခုမှသိတယ်ဆိုရင်ထပ်ပြင်အောင်ပေါ့နော်2,800လုံးလုံးဒီအမွေဆိုးဆိုတဲ့စကားလုံးကိုကင်ပြီးတော့လူလူတို့တတ်နေတာဒီနေ့အချိန်အထိပေါ့အင်္ဂလိပ်ကိုလိုနေဒီဒီအချိန်အထိအင်္ဂလိပ်ကိုလိုနေဒါပဲကြည့်လိုက်တော့သူတို့သားသမီးတွေအကုန်လုံးအဲ့ဒီမှာကြီးပဲအဲ့ဒီမှာဟုတ်ပြီနော်ဒီအမေရိကန်နေချဲပေါ့ပြောလိုက်ကြည့်လိုက်အမေရိကန်မှာသူတို့သားသမီးတွေမာရမနေနိုင်ဘူးကကျွန်တော်ရှိမှလောက်ခဏခဏဖုံးဆက်အကူအညီတောင်းတဲ့လူနဲ့ဘာသာစုံတော့လူမျိုးစုံဟုတ်ကဲ့ခဏခဏပဲတရုတ်ကိုနှစ်ယောက်သုံးယောက်လောက်ဆက်တယ်အာပြောလိုက်ရင်တော့ကိုလိုနီပဲကိုလိုနီပဲအာဆိုတော့ဆိုလိုတာကအမွေဆိုးလို့သိထားတယ်ငါတို့တိုင်းပြည်ကိုဒီအင်္ဂလိပ်ကဗြိတိသျှကကိုလိုနီကမကောင်းတဲ့အမွေဆိုးပေးခဲ့
အမွေစိုးလို့သိရင်နှစ်ပေါက်80ဘာကြောင့်မပြင်တာလဲအမွေကောင်းဖြစ်သွားဆိုးနေတာကိုဘာကြောင့်မပြင်တာလဲအမွေစိုးပါဆိုစကားလုံးကိုထိုးချပြီးတော့ဖိနှိပ်ချုပ်ချယ်ဖို့အတွက်သုံးနေတာလားတဲ့နဲ့ဖြစ်အမွေစိုးဆိုပြရမယ်လीမင်းသိနေပြီလीအဲ့တော့တမိုင်းဆိုတာကဟိုပြောတင်တာရှိတယ်မပြောတင်တာရှိတယ်ဆိုပေမဲ့တမိုင်းကိုလူတို့ခံနိုင်ရှိအောင်သင်ပေးရမှာမားတယ်လူကလည်း yes ငါမားသွားတယ် သမိုင်းရဲ့စစ်ဘက်ကိုလိုက်ရဟုတ်တယ်ဗျာဒီအချိန်မှာဒါကြောင့်ကျွန်တော်တူးလို့မိတယ်ဗျာကျွန်တော်တောင်းပါနဲ့အချင်းချင်းလေးပဲဗျာအခုတောင်းလာမတောင်းမဟုတ်ယူရအောင်ဆောင်ပြီးတော့လူဘွားရတယ်ဆိုတော့တို့အနာကမကောင်းပါဘူးဒါကနောက်တစ်ခုကကျွန်တော်မေတ္တာရက်ခံနေတာကဗမာလူမျိုးလူကြီးတွေပေါ့လူကြီးတန်းတွေပေါ့ကိုယ့်ရဲ့ဗမာမျိုးဆက်တွေကိုမျက်နှာမဖြစ်စေချင်ဘူး ဗမာမျိုးဆက်လူငယ်တွေရဲ့သိခါကိုမချစေချင်ဘူး။ကဘာမှာဗမာဆိုတော့တော်တော်လေးရုပ်ပြတ်သွားပြီ။ဗမာလို့ပြောလိုက်တော်တော်ရုပ်ပြတ်သွားပြီ။ကိုကကချင်တို့ကရင်တို့မိုးတို့ချမ်းတို့ကိုထားလိုက်ခဏထားလိုက်။ငါဗမာမျိုးဆက်အတွက်ငါမျက်နာချစ်အောင်ကဘာမှာဂုံယူနိုင်အောင်ကဘာမှာတင့်တယ်အောင်ကဘာမှာမျက်နာပြန်ဖော်လို့ရအောင်ငါဘာလုပ်ပေးခဲ့မလဲဆိုတဲ့စိတ်မျိုးအဲ့လူကြီးတွေမှာထားစေချင်တယ်။ အမလူငယ်မျိုးစေ့အနာကအင်မတန်မှသိငယ်သွားပြီဒါမကောင်းဘူးစာစင်းသားကိုတင့်ပြီအဲတမိုင်းကိုပြောမယ်ဆိုရင်လည်းပဲတမိုင်းပညာရည်တွေတမိုင်းပညာရှင်တွေဆွေးနွေးရမယ့်ကိစ္စမီဒီယာမှာခြောက်ခြောက်ပြီးရန်တက်ဆိုလို့ပြောမယ့်ကိစ္စမဟုတ်ဘူးလို့ကျွန်တော်ထင်တယ်အာဒီကတော့အဲ့တော့ကျွန်တော်တခြားနားလဲပါတယ်နားလဲတဲ့ဆိုပေမဲ့ကျွန်တော်ဘယ်သူမှမကာကွယ်ဘူးသူတို့ပြောတဲ့ဟာတော့အဓိကဒီရွေ
ดาတော့အကိုထဲလူတို့အကုန်လုံးလည်းသိနေတာပဲဟိုအန်ဒီရီပဲဖြစ်ဖြစ်အဆန်နယ်ရီပဲဖြစ်ဖြစ်လူကောင်တွေပဲဖြစ်ဖြစ်ပေါ့ထောင်900 900ရပေါ်တယ်ပဲပြောပြောစစ်တပ်ကဖွဲ့ခွင့်ပေးလို့ဖွဲ့ရတဲ့ပါတီတွေကြီးပဲဒါညာလို့ရတဲ့ကိစ္စမဟုတ်ဘူးဟုတ်တယ်ဟောတော့မသူတို့ရွေးကောက်ပွဲလုပ်ပေးမယ်မင်းတို့ဝင်ကြအဝင်ကြရပြီးတော့မပေးဘူးပါလုပ်မလဲဘာမှမလုပ်ဘူးပေါ့အဖမ်း
အမစရောက်ပြီးသားရှိမှာပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကိုတော့ကျွန်တော်တို့ကပြောနေတာမဟုတ်ဘူးအဓိကက
ဒီကိုထဲလူဥကိုပဲထပ်ပြီးတော့မေးရမှာပေါ့ဘာလို့ဆိုကိုထဲလူဥကိုဥမာအမေရိကမှာနေတယ်ကိုယ့်ကိုနေလို့ရတာပဲမမပြီးကိုစိတ်ဝင်စားလို့ရတယ်ရိုဟင်ဂျာရေးကိုစိတ်ဝင်စားလို့ရတယ်ဒီစစ်နေလို့ရတယ်ဘာလို့ဆိုအမေရိကမှာအေးစစ်စစ်တော့နေလို့မရဘူးလူတွေကယုံခံနေရတယ်ဟုတ်တယ်မလားလူတွေကယုံခံနေရတယ်ကိုလုတ်တဲ့အခွင့်အရေးအတိုင်းတော့ကိုပြန်ရတယ်ဒါပေမဲ့အချိန်ဖက်ပြီးတော့ပေးန
Hade. No, Mama be dra be do re dra damu, damu tavo, Biora. The Caracayara, General Luria, Pioja. Maro is any Luyarabe. Duma is any Lumiao. Nangayama, Begoma. Massan legala, Pimrao. A low lemmet, Pitesule, Baja, low lemmet, Pitesule, Singi Shima, a low lemmet, Pesanya. How can ye? ยาเลยสวยเลยโยมอ่ะเจ้าสุนุเอ้ยนี่ล่ะก้าวเนี่ยมามาแทบไปตรุกิล่ะก้าวเนี่ยมามาแทบไปนี่ลูกยาเราสวยเราอะไรจะอุดรธรรมกาจะมาสักก้าย้อนตัวลูกไปเลยเอ้อกูเทลี่อู้นั่นเลยเอ้อกูเทลี่อู้บ้ามาปีดูเรด้วยบ้ามาปีดูเรด้วยเลยป้าเมตายินาเรด้วยเลยป้าเมทุกที่เนี่ยเราโรฮิงญาเรียบตรุกอ่ะยังดูข่าวยาวเลยเนาะอะกูจะใครตายินาเรียสุดเลยปีเนี่ยเอ้อ ที่ดูเรื่องด้วยมีอะไรจะกับลูกมีอะไรพิจารณาเนี่ยถ้าอุตชะล็อกอุตเทลุงเสียงแบบนี้ว่ามีอะไรเจอสุดาก้าอามาสักบุญน้อยสิเดียบแต่ก่อนเทนี่ปูมันเนี่ยปูโอเคแต่จำนวนว่าแต่ก่อนจอดอ่ะบีแต่ก่อนจอดอ่ะบีสุดาเลี้ยงยามโอเคมีอะไรจะก้าวโอ้กลุ่มอะไรซีซีสุดาอีอะไรมีมาบีโอเค อุจจตกะยังก้าวเนี่ยยังเข้าด้วยอยู่รุ่นจับด้วยก็ยังก้าวเนี่ยปุ๊บมาปุ๊บมาอีบายาเชื่อเลยบ่เนี่ยจำนวนลูกค้าจะยังลิ้นตรงแต่ดาวเนาะกินปีเนี่ยมาเนี่ยอะไรเต็มไปเลยเด้ก็มีกูเชื่อมาเฟดเรบีมาสุกินนกูปังเกตอนเนี่ยอะไรมาประมาณมีอายุด้วยกินยาตอนนี้มีการบีมาเขามีเอาจะรู้แต่รู้วิเคราะห์เดียร์เราอยากยาบ่เนาะคือรู้ยังอาจจะเอาเลยไอ้ตรงนั้นจัสต์กะมันโชคกันยังไง กูว่าไอซีจีอาโปรวินเชียลเรื่องนี้ไม่ใช่มาตัวนี้โลกใจสาดเอาแค่เนมีมีอากูเลยยามมาเปียเช่นที่สาวชาวปีทามเองสิเอเรียจะมาหมดคุปปาร์เอรีเอเรียจะมาหมดสุดาเอเรียเนมีจะมาหมดเพื่อเด็ดด้วยเอรีเทม่าชีดอโรยินจายอยากขยันชิยออาลุยตุยเนมีตุกัวกบ้าก้า ตาตุรุเนมีโลจะมาปิดาคุยตะคุรอชิดวะมีเดียวกันเดียวก็ยาวเลยเดี๋ยวตอนนั้นท้องเลี้ยงเนี่ยดอลามเราเนี่ยเพื่อจะได้ยาเลยไม่เพื่อจะยาดามิตาตุรุเนมีเนาะกบ้ากันจะมาปิดาตะคุชิดวะเช่นนั้นตุรุเปียงเปียมันเนมีชีดอ๋อตาเจ้าพี่ในแค่นี้วะอะไรอย่างชีดอะไรสักอะไรไอ้โลเนมีจะมามุมโยกุก็เช่นด้วยอ๋อ ช่างด้วยอ๋อกินด้วยอ๋อชีนี่เดียมาจ่ายบ่ละมาโน้ตเช้าก็คุณเห็นลูกอ่ะคุณดูเรียบย้อนอีกอย่างย้อนอีกอย่างเลยสิละทองสันสุจีเนี่ยพัฒน์ลูกบ่ตัวสวยอ่ะการลงคอเรมเขาถ้าเป็นแม่เจ้าโรตีนี่ละก็นายงานละก็ย้อนนี่ละก็ทองสันสุจีตีดีพิเศษมาตีดีพิเศษอยากให้ฟื้นย้อยเล่าไม่สูบีรอแล้วในพ่อเด็ดร้ายสาวบีรอที่ตัดเด็กกันพิเศษเพี้ยวเด็ดมูกาพิเศษละ อะไรพ่อมาคุณเห็นหรือเปล่าลูกมาจากปีเจนะลูกเรียบย้อนนี่เลยดีอสูยานี่เรามาใส่มาบูถ้าเป็นแม่เจ้าโรตีละก็นายงานละก็ย้อนนี่ละนัดท้องเนี่ยนัดท้องเนี่ยสักเช้ามาดองสันสุจีจะขายปีเดียวตะเข้าตัวเลยครูดีดีบ่าวเลยตัวไอ้แบบแล้วนี่พ่อเด็ดร้ายสาวเด็ดสูบีเลยด่าอะไรกูนายงานละก็ย้อนนี่ด่ากูประมาณเรียนน้ำเลยด่าละเจ้าโรตีหินจารีมาย้อนละ อะไรบลูชงนี่แหละที่ฉันเล่าเปลี่ยนไปดิแต่เด็กกันพี่สีเผาเผามุกไอ้เจ้าเปล่าอะไรบลูเลสุดรอบอ่ะจันโอ้ก็ทำไมประกาศจันโอ้ประกาศมันจะเป็นอะไรมาอย่างอ่ะกูเทลิงกูประกาศเช่นเดียวกันจันโอ้เราบลูมันเขาฉันเอาเลยเป็นอะไรมาอ่ะสอรี่อ่ะก็มีกูว่าลูเรียนอกจากเลเวลวันเนาะจันโอ้เราบุสเลเนียเลยลอบีเดียกาจูลงเงินสุดเด็กกาจูลงเงินอ่ะ นี่โน่บ้าเลยนี่วิ่งเลยจะกลับไปจุดลงเงินเราไม่มาสอการ์ดบ้านยาดีชีเดอะแล้วสุนุลาก็ตัวนั้นน้ำมาเลยอ่ะ
တို့ကဒီအရှင်တွေကိုနားမလဲဘူးကျွန်တော်တို့ကအောင်စားစုကြည်ကိုဥတီထားပြီးတိုက်ခဲ့တာမဟုတ်ဘူးဟုတ်ကဲ့အဲ့ပါလာသမားပဲအောင်စားစုကြည်ကိုဥတီထားပြီးတိုက်ခဲ့တာမဟုတ်ဘူးကျွန်တော်ဟိုအခုဒီအဲတဲရနေပြီးတော့ကျွန်တော်ကဘယ်လိုသက်သေပြမယ်မသိဘူးဗျာကျွန်တော်တို့2015ခုနှစ်အောက်တိုဘာလတရနေ့ကျွန်တော်ဒိတ်နဲ့နဲ့ပြန်ကြည့်လိုက်မယ်သေချာဟုတ်ကဲ့2015ခုနှစ်အော်တိုဘာလာတရက်နေ့မှာဦးသိန်းစိန်တို့တရားစွဲတာတရားစွဲတဲ့ဖိုင်ကြီးလည်းရှိတယ်ဟုတ်ကဲ့ကျွန်တော်တို့ကဒီနိုဆိုက်ကျူးလွန်တာအောင်ဆန်းစုကြည်ပါလို့ပြောခဲ့တာမဟုတ်ဘူးဟုတ်ကဲ့ဒီကိစ္စကိုကျူးလွန်တာ2012ခုနှစ်ကစကျူးလွန်တဲ့အတွက်ဦးသိန်းစိန်အစိုးရကိုစတရားစွဲတယ်သူနဲ့ဆက်တက်တော့ဒါပေမဲ့ဒီကိစ္စကဒီဖိုင်ရဲကြီးက open case လို့ခေါ်တယ်open case ဆိုတာစပီကျူးလွန်တဲ့လူတွေကိုကျွန်တော်တို့ကဝရမ်းထုတ်နိုင်အောင်တူတည်စီစဉ်ခဲ့တဲ့ case အဲ့ဒီပေါ်မှာအောင်ဆန်းစုကြည်ကအာဏာရလာတော့ तू ကခေါင်းဝင်ခံတာ तू ကလိုက်ကတာငါနိုဘယ်ငြိမ်းချမ်းရေးဆုတင်မယ်ငါကရင်ရတယ်ဆိုပြီး तू ခေါင်းခွင်ဝင်ခံတာအော်ကျွန်တော်တို့ကလူတယောက်ကိုတစ်ဖက်မှာရှိတဲ့လူတယောက်ကိုဒီကလက်တရက်ထိုးတော့ तू ကဂျာကတယ်ကတော့ဒီတိုင်းကိုကျွန်တော်တို့မဖြိုးဘဲနဲ့ဟိုကကောက်ထိလို့မရဘူးသူညာလို့လည်းမရဘူးအချိန်ချင်းတတိပေးတယ်အချိန်ချင်းကျွန်တော်တို့မှာကျွန်တော်တို့ဆက်သွယ်နေရှိတယ် contact တွေရှိတယ်အမေရိကန်နိုင်ငံသားယူဝန်ကြီးဌာနကသွားတယ်အချိန်ချင်းတတိပေးတယ်မရဘူးပြီးတော့သူကနောက်ထပ်နိုဘယ်ဆုတစ်ယောက်ချင်းတစ်ယောက်ကိုဆွဲလိုက်တယ်ကဘာမှာနိုဘယ်ဆုတစ်ယောက်ပေါင်းဖို့ကော်ဖီအနောင်ကိုဆွဲလိုက်တယ်ကော်ဖီအနောင်ကော်မရှင်ဖွဲ့တယ်တစ်ဖက်ကပြပြီးတော့သူဆက်လုပ်တာသူအမိန့်ပေးတာကလေးလူကြီးမကြချင်းပြက်ဆိုသူအမိန်ပေးတာအဲ့တော့အခုဒီနေ့ကျွန်တော်မနေ့ကတော့မှဗျာ Facebook မှာတင်လိုက်တယ်ဟိုဥတော်တိဆရာခမရကိုဖော်ပြီးပြီးသွားပြီဆိုတာဟို ICJ မှာသူနဲ့အတူလာတဲ့နိုင်ငံသားဝင်ကြီးဌာနလားဗလားဗျာ ICJ မှာဥတော်တိဆရာခမရသိမှာပါဟုတ်ကဲ့ဟုတ်ကဲ့သူဟုတ်ကဲ့ဒုတိယတစ်ခေါက်ဒေါ်ဆန်းစုကြည်မပါဘူးဥတော်တိဆရာပဲလာတယ်အဲ့ဒီမှာ ICJ မှာရှိတဲ့လူကြီးတွေရောဥရောပမှာရှိတဲ့တကယ်လူကြီးတွေရောဒီအဝတကယ်ကျူးလွန်မှုတာဝန်ရှိတာကျူးလွန်မှုထဲမှာတာဝန်ရှိတာပါဒေါအောင်ဆန်းစုကြည်ပါဆိုတော့သူအသေးစိတ်ပြောလာတယ်အဒါတွေကတော့ကျွန်တော်အဲ့ဒါကိုဖုံးရတာအခုမနေ့ကတော့တန်တမာရက်ွက်မှာပေါ်ပြီးကြောင်းပေါ်ပြီးလိုက်တာအဲ့တော့ဒေါအောင်ဆန်းစုကြည်ပောက်ကွဲပြီးတော့မင်းသူကိုပြန်ခတ်တယ်သူမဲနိုင်မှုအရေးကြီးနေတယ်သူမနိုင်ရင်သူထိုးထွက်ခါရမှာဆိုတော့ကျွန်တော်တို့ကစက်အာနာဂျင်စနစ်ကိုအမြင့်ဖြုတ်တာ तू ကခေါင်းဝင်ခံတယ်ပြီးတော့ तू ကစကလုံးလွန်သွားတာရှိတယ်အဲ့တော့ကျွန်တော်တို့နားမလည်တာကလူခွင့်ရေးကိုတကယ်လုတ်ခဲ့တဲ့ဒေါ်ဆန်းစုကြည်ကဘာဖြစ်လို့အဲ့ဒါလုတ်တာလဲအများကြီးတကယ်လုတ်ခဲ့တယ်ဆိုတာကိုထေးလို့ပြောတာလားတကယ်လုတ်ခဲ့တာလားဘယ်လိုထင်တာပေါ့ကျွန်တော်သုံးသက်တာပေါ့ကျွန်တော်သုံးသက်တာဟုတ်ပြီအမရှင်းရှင်းလေးလေးပြောမိတာပါလူခွင့်ရေးလုတ်ခဲ့တယ်ဆိုဘာကိုလုတ်ခဲ့တာလဲအဲ့သိချင်လို့ကျွန်တော်ကဆိုတော့ကျွန်တော်သုံးသက်တာပါเนาะဟောဗမာပြည်သူတွေကြိုက်အောင်လိုက်ပြီးတည်းနဲ့သုံးသက်ပြီးတဲ့စိတ်နဲ့တည်းနဲ့အများကြီးကြိုက်လို့တော့မဟုတ်ဘူးကျွန်တော်တို့ကအမှန်တရားကိုသိကျင်လို့အဲ့တော့ကိုတေးလူကအများကြီးကြိုက်လိုက်လို့တဲ့ဆိုရင်တော့ကျွန်တော်တို့ကဒီအင်တာဗျူးကိုရက်မှရမယ်အဓိကအမှန်တရားကိုပဲသိကျင်လို့ကျွန်တော်ကကိုတေးလူကိုမဟုတ်ဘူးဆိုတော့နိုဘယ်ဆုတွေပါရရခဲ့တဲ့အဆင့်အထိဆိုတော့အဲ့လိုပဲသုံးသက်ပေးရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ကြောင့်เนาะဆိုတော့သူကခေါင်းဝင်ခံပြီးသူကလူမိုက်ဝင်လို့တယ်ဆက်တက်ကလည်းပဲငိုတဲ့ကဂွင်စင်ထားကောင်းစင်ထားမှာပေါ့အဲကျွန်တော်တို့ကအောက်ဆန်းစုကြည်ကိုထောက်ခံနေတဲ့လူတွေပြောနေတာကကျွန်တော်တို့တကယ်တိုက်တာဒီဂျီနိုဆိုက်တရားခံကိုတိုက်တာငါလည်းပဲဂျီနိုဆိုက်တရားခံလို့ तू ဝင်ပါလာတဲ့အတွက် तू လည်းအတိုက်ခံရတာကျွန်တော်တို့ကပုံကိုကြီးအမုန်းနဲ့တန်းချွေကြောက်နေဝင်းကြောက်မင်းအောင်လန်ကြောက်စုကြည်ကြောက်ဆိုတဲ့ပုံကိုကြီးအမုန်းနဲ့တိုက်တာမဟုတ်ဂျီနိုဆိုက်ကိုဘသူကျူးလွန်တယ်လဲကျူးလွန်တဲ့လူကိုတိုက်တာနော်ဗမာပြည်ကိုစစ်ရတရားဘယ်အုပ်စုကထူထောင်ထားသလဲသူတို့ဖေဖေတွေပါတဲ့ရဲဘော်သုံးကြီးကထူထောင်ခဲ့တာတိုက်ရမှာပဲမတတ်နိုင်ဘူးဒီဟာကြီးကြောင့်ကျွန်တော်တို့တိုက်ပြီးပြစ်နေတာဒါကြီးကြောင့်ကျွန်တော်တို့တိုက်ပြီးကဆင်းရဲမွဲတင်နေတာကျွန်တော်တို့ဂျီနိုဆိုက်တရားခံကိုတိုက်ရှင်းဆိုတာမညီမျှခြင်းကိုတိုက်ရှင်းဆင်းရဲမွဲတင်မှုကိုတိုက်ဖြစ်ခြင်းပညာမဲ့သွားမှုကိုတိုက်ဖြစ်ခြင်းဖြစ်တယ်အာလူပုဂ္ဂိုလ်အပြင်သူတို့ဖျားလို့မျောနေတာတော့ဘယ်တတ်နိုင်မလဲဗျာ
တော့ကျွန်တော်သတင်းကြားပါတယ်တချို့အေးတွေဆိုရင်ဖះစီတော်မကြည့်တော့ဘူးအောင်သောဆုံးဒီပုံကြောက်နေကြားတယ်ဖះစီမှာပါစိတ်မကောင်းဖြစ်ဖို့ကောင်းပါတယ်ဗျာဒါကတော့ကျွန်တော်တို့လူလူရဲ့ပညာအားနည်းမှုပေါ့နော်နောက်ပွင့်မဲ့အရိမြတ်တရားမြတ်စွာဘုရားလောင်းလို့တော့ပြောတဲ့လူကအိုချစ်နေတယ်အဲအဲ့လိုလော်ဘီတွေကတော့တိတ်လော်တာပဲကျွန်တော်ထင်တယ်လော်ဘီအများစုကဆက်တက်ကကောင်းတယ်ဝိုင်းလော်ဘီနေတာလပို့တာပေါ့အရောက်ပို့တာပေါ့သူတို့အရောက်ပို့တာပေါ့သူတို့ရဲ့ကာဘာတရိုင်းကြီးလေဗျာသူတို့ကာွယ်ထားတာအရောက်ပို့တယ်ဒါပေမဲ့မိသေချုပ်ဇာတ်ထဲဖြစ်နေအဲ့လိုပြောအဲ့လိုဖြစ်နေအဲ့တော့ဒါလေးနဲ့စကားပြောရတာလည်းကောင်းတယ်အဓိကနောက်တစ်ချက်ကကျွန်တော်တို့သိကျင်တဲ့ကိစ္စကျွန်တော်သိကျင်တဲ့ကိစ္စပေါ့အဲ့ဒါပါလဲဆိုတော့အဓိကကျွန်တော်တို့ကိုထဲလူကရခိုင်အတိုင်းဝန်းရဖြစ်နေရခိုင်အတိုင်းဝန်းကိုကိုထဲလူဘာပြောကျင်လဲအာကိုထဲလူကတစ်ချိန်လုံးပြောလိုက်လို့ရှိရင်ရိုဟင်ဂျာမွတ်စလင်ရိုဟင်ဂျာမွတ်စလင်အဲ့ဒါကျွန်တော်တို့မသိကျင်ဘူးကျွန်တော်တို့သိကျင်တဲ့ကိစ္စရခိုင်အတိုင်းဝန်းကိုဘာပြောကျင်လဲကျွန်တော်တို့ရခိုင်လူငယ်တွေကိုဘာပြောကျင်လဲဆိုတော့ရခိုင်ပြောကျွန်တော်ရခိုင်စကားကရခိုင်တောင်ပိုင်းစကားပြဘယ်လိုစကားပဲဖြစ်ဖြစ်ရခိုင်လို့ပြောနားထောင်ကြည့်အောင်ဟုတ်ပြီကျွန်တော်ညီကိုတိကိုပြောချင်တာကပြန်ညာတက်အောင်တင်ကြစာပြီးလိုက်စားကြလူတိုင်းပြောဟာကိုနားမထောင်ပဲကိုယ့်ရဲ့ကိုယ်ပိုင်အသိဉာဏ်နဲ့ဆုံးဖြတ်ကြဒီလူကမြောက်ပြီးလိုက်အမိခေါ်လိုက်ဒီလူကမြောက်ပြီးလိုက်အဖခေါ်လိုက်နဲ့ကိုယ်တိုင်ပြီးပြစ်နေရကိုယ့်လူမျိုးတွေသိကြည်နေရညာကိုလည်းပဲကျွန်တော်ကောင်းကောင်းဆင်ခြင်သုံးသပ်ဖို့လိုနေရလို့ကျွန်တော်ပြောရှင်တယ်နောက်တစ်ခုကအဲကျွန်တော်ပညာမတတ်ရင်ပြောချင်တဲ့လူကပြောခုနောက်ထပ်မှာအခွန်ပဲဟိနေဖို့ဆိုကေရဲအခွန်ကိုစီလောင်းရင်လဲစီဝင်လာဖို့ရှိရလောင်းရင်လဲရှိရဝင်လာဖို့ရီလောင်းရင်လဲရီဝင်လာဖို့ရဲကိုပါအခွန်မထားပဲနဲ့ကိုရဲ့ခုနောက်ကိုကိုလိုချင်တဲ့ပညာအစီနိုင်နဲ့ဖြိထားဖို့လိုရဆိုကျွန်တော်ပြောရှင်ပညာမတတ်ပဲနဲ့ကျွန်တော်ဘိုးစင်ပေါက်ဆက်ဟိုတမိုင်းဆိုတာတစ်ချက်သားကျွန်တော်ခက်မှလဲပဲဒီမွတ်စလင်တိနဲ့အတူနိခါကျွန်တော်အဖခက်မှလည်းပဲဒီမွတ်စလင်တိတဲ့အတူနီကကျွန်တော်အဖိုးခက်မှလည်းပဲဒီမွတ်စလင်တိတဲ့အတူနီကကျွန်တော်မြင်တလောက်တမိုင်းမျိုးလုံးတစ်ဆုံးမှဒီမွတ်စလင်တိရဲ့ကျွန်တော်ညီကိုချောင်းအတူနီခါကိုမမိဖို့လိုတယ်။အာဟိုလူကလာခွေးလိုက်ဒီလူကလာခွေးလိုက်အောက်သားစကားပြောတာယုံကြည်လိုက်အောက်သားမူးထားတဲ့လက်ပစီလှုပ်လိုက်နဲ့ကျွန်တော်ဘဝလွတ်မြောက်ဖို့မရှိ။ဒီပြည်နာကျွန်တော်ဆင်းရဲတွေ့ရလဲလွတ်မြောက်ဖို့မရှိဆိုတာစဉ်းစားဖို့လိုတယ်။အာရာကိုကျွန်တော်အလေးနဲ့ထားပြောချင်ပါ။ဟောပြီကိုရလေးအဲ့တော့ကိုထဲလူမှုပြောတဲ့စကားထဲမှာကိုထဲလူမှုတို့တောင်ပိုင်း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 ဆိုပြီးအခုပါလာတယ်ကိုထဲလူမှုပြောတဲ့စကားတောင်ပိုင်းစကားဟုတ်တောင်ပိုင်းစကားဆိုတာနည်းနည်းအတန်ပြောတာပေါ့မဟုတ်ဘူးသူကနားလဲပါတောင်ပိုင်းစကားပေါ့အဲ့တော့ရခိုင်ပြည်မှာမြောက်ပိုင်းနဲ့တောင်ပိုင်းဖြစ်နေမြောက်ပိုင်းမှာစစ်ပွဲတွေဖြစ်နေရခိုင်ပြည်ထဲမှာမြောက်ပိုင်းမှာပြည်သူတွေကပြေးနေစားစရာတွေကမရှိဘူးဘဝတွေကပြတ်နေဘယ်တော့လက်နဲ့ကြီးရောက်လာမှန်းမသိဘာဖြစ်လို့တောင်ပိုင်းကလူတွေကမြောက်ပိုင်းကမဲမပေးရလို့ရှိရင်ငါတို့မပေးဘူးဆိုပြီးတော့တောင်ပိုင်းသားတွေကဘာဖြစ်လို့ဒီလောက်မဲပေးကြီးနေတာအဲ့ဒီလူတွေအပေါ်မှာရောကိုထက်လူဘာထက်ပြောခြင်းလဲရခိုင်ဆိုတာမြောက်ပိုင်းတောင်ပိုင်းခွဲစရာလို့လားရခိုင်ကရခိုင်မဟုတ်ဘူးလားကျွန်တော်တို့ရန်ကုန်သားမန္တလေးသားလို့ပဲကျွန်တော်တို့ကပညာအားနည်းနေကြတယ်ပညာအားနည်းနေတော့ဘလုံးကန်ရင်တော့ဗျာကိုလူမျိုးတူဘာသာတူဘလုံးကန်တော့ကိုရက်ွက်ကိုနိုင်ကျင်တာဟုတ်ကဲ့အဲ့လိုပညာအားနည်းတဲ့ပြိုင်ဆိုင်မှုကရှိနေသေးတယ်ဒါပေမဲ့ဟိုတချင်ချင်းမှာတော့ဒါတွေအလုပ်အဆင်ပြေသွားမှာပါဟုတ်ကဲ့အဲ့တော့ကိုထဲလူကိုဒီနေ့ကတော့ဒီလောက်နဲ့ရမယ်ဘာဖြစ်လို့ဆိုတော့ကိုထဲလူနဲ့တည်တယ်ကျွန်တော်လည်းအလုပ်ကပြန်လာမှကြတယ်ကျေးဇူးအများကြီးတင်တယ်ကျေးဇူးအများကြီးတင်တယ်ဆိုတာကျွန်တော်တို့ကရှင်းရှင်းလင်းလင်းဖြစ်ဖို့လိုတယ်ရှင်းရှင်းလင်းလင်းဖြစ်ဖို့ဆိုတော့ကျွန်တော်တို့လူငယ်တွေကသမိုင်းကိုသိရောသိရမယ်အမှန်တရားကိုမျက်ကိုမျက်လို့ရမယ်ချစ်ကိုချစ်ရမယ်အမှန်တရားနဲ့အိပ်ရမယ်အမှန်တရားနဲ့နေရမယ်ဟုတ်တယ်မလားအဲ့ဒါဖျောက်လေးကျင်းရမှာလေ့ကျင့်ရမယ်အဲ့ဒါကြောင့်မလို့ကိုထင်းလူအခုလိုပြောပေးတာကျေးဇူးတင်တယ်နောက်တစ်ချက်ကတော့နောက်ဆုံးကျေးဇူးတင်တာတော့ကျွန်တော်တို့ရခိုင်လိုပြောပေးတာကျွန်တော်ဗမာလိုကျွန်တော်နည်းနည်းနားလည်လိုက်တာကဥနောက်ကိုအသုံးချဥနောက်မှာအခုကြီးပဲဖြစ်ရင်သူများလာထဲ့တာငါခံရမယ်အဲ့ဒီအတွက်ရခိုင်တိုင်းရင်းသားတွေတိတိကျကျစဉ်းစားကြပါနောက်တစ်ချက်ကတော့ကျွန်တော်တို့ရိုဟင်ဂျာတွေတိတိကျကျစဉ်းစားကြဒီဒေတာဒီရမှာခင်ဗျားတို့ပဲနေရမှာဘယ်ကောင်မှလာမနေဘူးလာနေတဲ့ကောင်တွေကတော့ပြေတော့သူတို့လည်းလုပ်ပေးနေတာဟုတ်ကဲ့အဲ့တော့ကိုထက်လူကိုထပ်ပြီးတော့ပြောပါမယ်ကျေးဇူးအများကြီးတင်ပါတယ်ကိုထက်လူနဲ့ကျွန်တော်နဲ့ထပ်ပြီးတော့တွေ့ကြရတယ်ရှိသေးပါတယ်မေးကြရတယ်ရှိသေးပါတယ်အကယ်၍ကျွန်တော်မေးတာတပြိုးဖြစ်တဲ့ဆိုလို့ရှိရင်ကိုထက်လူကျွန်တော်ပုံမလေးလေးပြောလို့ရပါတယ်လူတွေရှေ့မှာနေပြောလို့ရပါတယ်ကျွန်တော်တို့ကြားထဲမှာအမုန်းတရားမရှိပါဘူးအမှန်တရားအတွက်ပဲကျွန်တော်တို့အလုပ်လုပ်နေကြတာပါကျေးဇူးအများကြီးတင်ပါတယ် Thank you ကျေးဇူးတင်တယ်နော်ဟုတ်ကဲ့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 ဗျာအားလုံး